အတိုက်ခံတာမဟုတ်ဘာကြီးပစ္စည်းတော့ယူပြီးလှုပ်ပြခံရရဲ့အခွေးသာတွေ့တယ်ချက်တင်မရှိဘူးအဲဆိုရင်ခွေးဖြစ်မဲ့လူကြီးခွေးတွေ့လို့ဝင်စားတာအဲ့လိုမျိုးပဲပြောကြအောင်ဒါရင်ဘာတိခန့်ခွေးလို့ဆိုတဲ့နိုင်ငံပြတ်ဘာရတော့အနှင်းရင်လူသားပေါ့လေဒီမှာကတော့မိုးစိတူခေါ်တယ်နာမည်ကဝင်းထိုင်ပါအသက်ကတော့89ခုပြေးပါတော့မယ်ဘာကြီးကငကိုကြီးကသစ္စာလေးချစ်တယ်လေချစ်တော့စားမမဲတောင်းမမဲကျွေးမဲသူမရှိတော့အဲ့ဒါစပြီးခွေးလေးစပြည့်ပြလာပြီညာကင်းပြခင်ဆင်းရတဲ့ဆယ်နှစ်ပတ်ဝန်းကျင်လို့ဆိုတော့အနှင်းရအခုကဘေးဘဲကြီးတွေပေါ်တော့တော့အလုတ်ကန်ကျက်လာအဲ့တော့ဘောက်ဘူးသားပေါ့လေကောက်တူလေးတွေဘာကြီးကောက်တယ်ဘောက်ခန်းလေးလျှောက်လို့ပြအဲ့ဒါကြီးလေစုပြီးရှာလမ်းတူလမ်းကြားသူအမတ်ကြီးပါတော်ခန်းတဲ့တရားပါလာတဲ့လေးလေးစီစီပေါ့အဲ့ဒါကြီးချိန်တယ်ပြန်ရောက်လာသူစီးပြဲပါညာထံပိုးအိမ်ပြောင်းဆွေပေါ့လေအလို့ဆုံးအဲ့ဒါကြီးလို့ပါသုံးရမရှိဘူးဘာကြီးချမစောက်ပဲခိုင်ကြောက်လေလေးကိုငူးကြည့်ပြက်လိုက်အဲ့ဒီသူတို့ဒီခိုးရဲ့တဲ့ခမင်းရဲ့ဟိုမှာရှိတဲ့အရေးကိုဖြောပြီးလက်ပြီးပြလိုက်တာပဲခိုးတာသားပေါ့လေလာလူပဲသဆွေကြဆန်အေးပေးွားရယ်ပတ်စံပေးွားအဲ့လိုမျိုးပေါ့ဒါမှရှားရယ်မိရရအောင်ရှားရယ်ဘာလို့အချိန်တန်သူတို့မှမျက်နှာငယ်လေးနဲ့ပြောင်းနေရင်းနေရမကောင်းဘူးဒါပေမဲ့သမင်းလိုက်ကျွေးတဲ့ခါကျတော့ခုံပေါင်းပြီးလာပြီးကျိုးစိုးဖက်တဲ့ဆိုရင်တော့ဘာကြီးပြင်မနာတယ်ရလေကိုလက်နဲ့ဆောင်နေမယ်ဘယ်ရောက်မှမသိညမျက်ဆိုတော့ဥစ္စာအရင်တော့ရေးပြီးတော့ပုံတယ်အခုကဘာကြီးငွေကြတပီမျက်လေးလို့ဆိုနှစ်ပြင်းနဲ့ရှစ်လုံးပေါ့အဲ့တော့ဖြစ်ကြတယ်ကုန်ကြိုးကြိုးလေးပေါ်လေအဲ့တော့ဖယ်ပြင်းပြနေတော့အဲမနက်ပိုင်းဆိုရင်4000ဘူးအုံညနေပိုင်းဆိုတော့5000ဘူးကျက်လည်းပြင်းပေါ်လေလည်းပြင်းလေးပဲကျွေးတယ်တပြင်းတန်းကားလည်းဘာကြီးကမကင်တော့ဒီအမဲသားကြီးဘာကြီးမကျွေးဘူးအမဲသားမကျွေးကျင်တာဘာဖြစ်လဲဆိုတော့လုံငွေးခွေးတို့ကအမဲသားကျွေးတာကောင်းတယ်ကြံသူ့မှာရမ်းမိမှာစားတော့မတော်စားကြီးကြီးပဲကက်ကက်မန်တက်ပြီပေါ်လေအမဲသားကစိတ်ဆွာတယ်စိတ်တူတယ်မန်တက်ပြီကက်ပြီပါအကန္နာမောဘာကြီးပစ္စည်းအောင်ယူပြီးလှုပ်ပြခံရရဲ့အခွေးသာတွေ့တယ်ချက်တင်မရှိဘူးအဲဆိုရင်ခွေးဖြစ်မဲ့လူကြီးခွေးတွေ့လို့ဝင်စားတာအဲ့လိုမျိုးပဲပြောကြအောင်ဒါရင်ဘာတိခန့်ခွေးလို့ဆိုတဲ့နိုင်ငံပြတ်လက်ဆက်တွေအတက်နိုင်လို့တောင်းပါနဲ့တောင်းပါမီးပြောတော့ဒါပေမဲ့ခွေးလေးရယ်လူရံမှုခွဲပါလေငကိုလေးကရင်းနှီးခွေးလေးဆိုတော့ကြောက်တတ်တယ်လူတွေ့ရင်ခွက်ပြရတယ်အဲ့တခုတော့ရှေ့ဂျောင်းပေးလိုက်ရင်တော့ကြောက်ကန်ကန်ဒါပေမဲ့တုံတုံနဲ့ကိုက်ခဲပါလေတို့ကကြိုက်တာအဲ့ညာဘက်အချိန်မတော်ထွက်တဲ့လူကြီးမဖွယ်မရသွားလမ်းလျှောက်တဲ့လူကြီးမူယူပြီးလမ်းလျှောက်တာတော့ဒိန်းလိုက်လို့ဒီအမှိုင်းလိုက်တောက်တဲ့ငတူကြီးအဲ့လိုမျိုးလိုက်ထွက်တယ်ခွေးယူကောင်ကြီးထိုးရတဲ့တပြည့်ခွေးယူဝင်ကြတော့သူမယူတော့ခွေးယူမပွားတော့ဘူးဘိုက်ခွန်ဆဲဘိုက်ကျူရဲ့ခွေးတွေကခွန်ဆဲကနေတော့ဘိုက်ချုပ်ဝင်နေတယ်ဘိုက်မှာလည်းလမ်းမေးသားဆိုင်ကောင်မဆိုတော့အဲ့တော့ပတ်တက်နိုင်တယ်စပွန်ဆာရယ်ဒီကိမာရယ်သိသံလူအချစ်တဲ့လူကများတော့သူအချစ်တဲ့လူသိသံလူနှစ်သက်ပါနဲ့မသိကိုပါနဲ့အခီးလေးကိုသိတော့တာအယုံယုံမုံလုံးပဲမကြိုက်ရင်မချင်ရင်မမွေးရစားရဒါပေမဲ့ခွေးရစီကံကဘိုင်းမင်းနဲ့တည်းမခွေးကြီးဟောင်းတော့မဟောင်းသူမတွေ့ရမလားစီကံသူရိုက်တာနဲ့တာမဟုတ်ဘူးအသက်နဲ့ပဲဆုံးမလိမ့်မပါပဲခွေးကြီးကဘိုင်းကြီးကတော့အကန့်နိုင်သူရှာကျွေးမှာပဲကူညီမဲ့လူရှိရင်နေရာထိုင်ခြင်းအစသိသံရဲ့လူမျိုးမှုကဆေးဝါးစကူညီမဲ့ဆိုရင်ကျိုးလိုပါပဲခံကြတော့ဇဝါလေးတွေကိုရှေ့လက်စင်မကိုပဲတတ်နိုင်လို့ခင်းခင်းမဲ့ရှင်းမဲ့ဟာလေးဖားခဲ့ပြီးကျွေးမယ်အဲ့ဒါအဲ့ခံကြပဲဇဝါရဲ့အစိုက်ကတတ်တာတို့နှိမ့်မနှင်းမနှင်းဆိုတာလုံးဝမကောင်းဘူး